2020ခုနှစ်မှာရန်ကုန် Stock Exchange ကိုစီးဝင်ကုမ္ပဏီ3ခုကနေ6ခုအထိထပ်မံဝင်ရောက်လာနိုင်ပွဲရှိနေပါတယ်။သတင်းပြည့်စုံကိုဆက်လက်တင်ဆက်ပေးပါမယ်။ရန်ကုန် Stock Exchange ကို2016ခုနှစ်ကစတင်ပြီးပထမမြန်မာယင်းနှမြုပ်နှံမှုကုမ္ပဏီ Limited FMI မြန်မာတီလဝါ SEZ Holding Public Limited MDSH နဲ့မြန်မာနိုင်ငံသားများပန် Limited MBC စတဲ့ကုမ္ပဏီ3ခုနဲ့ Stock Share အယောင်းဝယ်တွေကိုပြုလုပ်ခဲ့တာပါ။အခု2020ခုနှစ်မှာတော့စင်းဝင်ကုမ္ပဏီ6ခုအထိတိုးပွားလာခဲ့ပြီဖြစ်ပါတယ်။လာမယ့်2021ခုနှစ်မှာတော့ရန်ကုန် Stock Exchange မှာစင်းဝင်ကုမ္ပဏီ3ခုကနေ6ခုအထိဝင်ရောက်လာနိုင်ပွဲရှိတယ်လို့ရန်ကုန် Stock Exchange အကြီးတန်းအမှုဆောင်မန်နေဂျာဦးသက်ထွန်းကပြောပါတယ်။နောက် Listed Company တွေတိုးပွားလာဖို့လည်းအခုကျွန်တော် Special Task Force ကနေပြီးတော့ကျွန်တော်ဆက်တိုက်ဆောင်ရလဲရှိရောပေါ့နော်။အခု Pipeline ထဲမှာရှိနေတာတော့ကျွန်တော်ဒေတာဇင်လောက်ရှိပါတယ်လာဖို့ကျွန်တော်ပြောတာဆိုတာပြီးရပါတော့ဒါတွေကိုလည်းလက်တွေ့ဈေးကွက်ထဲကိုရောက်လာအောင်ကျွန်တော်တိုက်ဟိုကျွန်တော်တွန်းနေတာရှိပါတယ်အဲ့တော့ဒီ27မှာတော့အနည်းဆုံးတော့3ခုကနေပြီးတော့အများဆုံးကတော့ကျွန်တော်5ခု6ခုထိထပ်မဝင်ရောက်လာဖို့အလားအလာကောင်းနေတော့ရှိနေပါတယ်ဒါတွေကိုလက်တွေ့မှာဝင်ရောက်လာအောင်လည်းကျွန်တော်တို့ညှိနှိုင်းဆောင်ရွက်လည်းရှိပါတယ်ထပ်မံဝင်ရောက်လာမဲ့စင်းဝင်ကုမ္ပဏီတွေကလက်ရှိရှိနေတဲ့စင်းဝင်6ခုနဲ့မတူညီတဲ့လုပ်ငန်းတွေဖြစ်တဲ့ကုန်ထုတ်လုပ်မှုလုပ်ငန်း၊ဈေးဝယ်နဲ့သက်ဆိုင်သောကုမ္ပဏီနဲ့ဟိုတယ်နဲ့ခီးသွွားဝန်ဆောင်မှုလုပ်ငန်းတွေဖြစ်ပါတယ်။ဒါအပြင်စင်းဝင်ကုမ္ပဏီစံနှုန်းတွေနဲ့မကန့်ညီတဲ့ကုမ္ပဏီတွေအတွက်တည်ထောင်မဲ့ pre-listing ဘုတ်လည်း2021ခုနှစ်အစပိုင်းမှာရှိလာမှာဖြစ်ပြီးအခုနှစ်အတွင်းဝင်ရောက်လာနိုင်ဖို့ရည်ရွယ်ထားပေမဲ့ COVID-19 ကြောင့်ရပ်တန့်သွားခဲ့ရတာဖြစ်တယ်လို့သိရပါတယ်။ Stock Exchange ဆိုတော့စင်ခေါ်မှုရောအခွင့်အလမ်းတွေရောတွန်တွဲနေတဲ့ဈေးကွက်ပဲဖြစ်ပါတယ်။ဒါတော့အဓိကကျွန်တော်တို့ဒီမှာအခွင့်အလမ်းအနေနဲ့ကတော့အခုကျွန်တော်တို့ရန်ကုန်စတော့ချင်းမှာတည်ထောင်ထားတဲ့အထူးအဖွဲ့ပေါ့နော် Special Task Force ရဲ့ကျွန်တော်စ조사မှုနဲ့ဒီစတော့ချင်းတွေကိုနောက်ထပ် Listed Company တွေဝင်လာဖို့အတွက်ကျွန်တော်တို့ Trading Mission ထားတဲ့အနေအထားလေးရှိပါတယ်အဲ့တော့ဒါတွေကလည်း2021မှာကျွန်တော်တို့နောက်ထပ်နှစ်ခုသုံးခုလောက်ကျွန်တော်တို့ပေါ်လာစရာရှိပါတယ်နောက်ကျွန်တော်တို့ထပ်ပြီးတော့ဖွင့်လှစ်လိုက်တဲ့ Pre-listing ဘုတ်ပေါ့နော် Stock Exchange ရဲ့ Main ဘုတ်မှာစင်းဝင်နိုင်တဲ့ Unlisted Public Company တွေအတွက်Relisting ဘုတ်ဆိုရလဲ2021မှာကျွန်တော်တို့ပေါ်ပေါက်လာမှာဖြစ်တဲ့တော့အဲ့ဒီမှာလဲကုမ္ပဏီအစ်စ်တွေဝင်ရောက်ပြီးတော့ရောင်းဝယ်ဖို့နေထားတယ်ရှိပါတယ်ရန်ကုန် Stock Exchange ဖွင့်လှစ်စဉ်ကတည်းက Share ရောင်းဝယ်ပြုလုပ်သူတွေတိုးပွားရင်းစင်းဝင်ကုမ္ပဏီတွေတိုးပွားရင်းနဲ့ Stock ဈေးကွက်အပေါ်အကာအကွယ်ပေးရစတဲ့ရည်ရွယ်ချက်တွေနဲ့လှုပ်ဆောင်ခဲ့တာဖြစ်ပါတယ်လက်ရှိ2020ခုနှစ်အထိ Stock Share အရောင်းဝယ်ပြုလုပ်နေသူပေါင်း 4,000 ကျော်ရှိနေပြီး2021ခုနှစ်မှာ 5,000 ဒီဖြစ်လာအောင်လှုပ်ဆောင်သွားမှာဖြစ်သလိုအယောင်းမြင့်တင်ရေးတွေလည်းစက်တိုက်လှုပ်ဆောင်သွားမှာဖြစ်တယ်လို့ဦးသက်ထွန်းကပြောပါတယ်ခင်ဗျာကျွန်တော်မောင်တက်ပါ